အားလုံးပဲမင်္ဂလာပါရှင် Alpha Electronic Page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ Alpha ရဲ့ချိန်မတိုက်ရေခဲတက်တာအစ်စ်လေးကြောင်းကိုမိတ်ဆက်ပေးသွားမှာပဲဖြစ်ပါတယ်သူ့ရဲ့ model နံပါတ်လေးကတော့ 1.ALR190G ရေခဲတက်တာလေးပဲဖြစ်ပါတယ်လေးဟာဆိုရင်အရှင်မတွေအတွက်အထူးအဆင်ပြေအောင်မိဖို့ကြောင့်လည်းမှနေရာအရန်မစားပဲတပတ်စာဟင်းစာတွေကိုအပြေအဝထည့်နိုင်အောင်ထုတ်လုပ်ပေးထားတာပဲဖြစ်ပါတယ်ဒီဇိုင်းပိုင်းမှာဆိုရင်လည်းတစ်ကျစ်လစ်လစ်အကြမ်းခံလှပတဲ့ပုံစံနဲ့အေးနှုံးလည်းမျက်စက်ပါတယ်သူ့ရဲ့ကာလာလေးကမိဖို့ရောင်လေးဖြစ်ပြီး Luxury Sand နဲ့ဒီဇိုင်းနဲ့ Tamarack Glass ကိုမှတက်ချာလေးကိုကြောင်ချစ်ဒီဇိုင်းလေးသုံးပေးထားပါတယ်ဒီ ALR 190G ရေခဲတက်တာလေးရဲ့အမြင့်ပေရလည်း၄ပေတက်လက်မှပဲဆိုတော့နေရာလည်းအရန်မစားပဲနဲ့ကိုယ်အဆင်ပြေတဲ့နေရာလေးမှာအလွယ်တကူထားနိုင်ပါပါ။ DALR190G လေးတစ်လုံးရှိရုံနဲ့အသားကဟင်းသီးဟင်းရွက်အသီးနှံတို့အတွက်စိတ်ပူစရာမလိုတော့ဘူးပေါ့။ကွန်ပရက်ဆာက125W R600 gas အမျိုးအစားကိုသုံးပေးထားပါတယ်။ချမ်းမကြရေခဲတက်တာအမျိုးအစားဖြစ်လို့အေးခဲနှုန်းကလည်းပိုပြီးတော့မြန်ဆန်ပါတယ်။အချိန်တိုအတွင်းအေးမြမှုကိုပေးနိုင်လို့အင်ရှင်မတွေအတွက်အကြိုက်တွေ့စီမှာအမှန်ပါပဲနော်။ပေါ်သောအဆင့်ကတော့အားလုံးသိကြတဲ့အတိုင်းအသားနဲ့ငါးတွေကိုအေးခဲအောင်ပြုလုပ်ပေးတဲ့ frozen area လေးပဲဖြစ်ပါတယ်။အန်ဆွဲလေးမှာတော့အခဲခံထားတဲ့ရေခဲလေးတွေကိုသိမ်းဆီးနိုင်သလိုအတုံးလိုက်ခဲကျင်နေဆိုရင်လည်းသုံးလို့ရပါသေးတယ်။ဒီအကန့်လေးမှာဆိုရင်ရေဘူးတွေအချိုရေဘူးတွေထားလို့ရသလိုအရန်ဟင်းလေးတွေကိုလည်းသိမ်းဆီးလို့ရပါသေးတယ်။အေးဘူးတွေပဲထားမလား၊နိုဘူးတွေပဲထားမလား၊အချင်းနဲ့ဆော့တွေပဲထားမလား၊အကုန်ထည့်ထားလို့ရတာပေါ့။အောက်ဆုံးအန်ဆွဲလေးမှာကတော့အသီးအရွက်နဲ့တခြားပစ္စည်းပစ္စယတွေကိုအဆင်ပြေသလိုထားနိုင်ပါတယ်။တကားမှလည်းဒီလိုအကန့်လေးတွေပါဝင်သေးတော့ထည့်ကျင်တဲ့ပစ္စည်းတွေကိုအဆင်ပြေပြေနဲ့နေရာပိုဆက်ပြီးတော့ထားနိုင်တာပေါ့။ကျက်ဥထည့်လို့ရတဲ့ frame လေးလည်းပါလို့ကျက်ဥတွေလှိမ့်ကြတာအကွဲလွယ်တာတွေမဖြစ်ဘဲနဲ့တော်တော်လေးကိုမှအဆင်ပြေစေမှာပါနော်။လူကြီးလူငယ်အင်ရှင်မမရွေးအလွယ်တကူအသုံးပြုနိုင်တဲ့အရွယ်စားလေးနဲ့အကျန်းခံအပေတီခံနဲ့Alpha ရဲ့ 1.ALR190G ရေခဲတက်တာလေးကိုသဘောကျနှစ်သက်လို့ဝယ်ယူခြင်းနဲ့ဆိုရင်တော့မီးစက်ရအရောက်ကိုစလဲ electronic ဆိုင်ကြီးတွေနဲ့ဆိုင်ရင်ငိန်ကမိုးဝဲတတိယထက်က Alpha Store Alpha Store Facebook Page နဲ့ Alpha Electronic Facebook Page တွေမှာလည်းဆက်သွယ်မေးမြန်းဝယ်ယူရရှိနိုင်ပါတယ်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးများရှိတင်ပါတယ်ရှင်